Orla Coffee, 62B and 40 Street. ဒီနေ့ကတော့ show မနဲ့ coffee ဆိုင်သွားထိုင်မယ်ပေါ့နော်ဒီဆိုင်လေးကတော့ဖွင့်တာတော့ကြားနေပါမရောက်ဖြစ်လို့ပေါ့နော်ဒါတရုတ်ပုံချောင်းပုံစံလေးပေါ့နော်အလိုလှလှလေးနဲ့ဆိုတော့ဒါလေးတစ်ပုံရိုက်ကြမယ် easy chill ကြမယ်ပေါ့နော်ဒါသူ့ရဲ့ game mode counter လေးပါသွားလေ menu ထဲမှာဆိုရင်ပေါ့နော် coffee ဆိုင်သုံးစားတိုင်း coffee အစုံရတယ်ပြီးရင်အလိုထမင်းကြော်တွေပါရတယ် pizza တွေရောရတယ်ပေါ့နော်ဘယ်သူမုံနေရတော်တော်လေးစားလို့ကောင်းတယ်ပါမုံနေအားပါပတိတို့စားဘာသာမmini berapa kak? Mini berapa kak? Tuh aircon kan nak kasih mana? မှားတယ်မုံမှားတယ်ဘက်မှာရေဒီဘက်မှာရေခုံလေးရတသားခုံလေးရောကျင်းခုံလေးတွေရောလှနေရပဲဒီထဲမှာတပုတ်ရိုက်မယ်ဆိုတော့တော်တော်လေးလှရနော်မိမတို့မှားထားတဲ့မုံတွေရောက်ပြီးအဲ့ဒါကလက်တေးအေးလေးနဲ့ချောကလက်အပူလေးမှားထားပါတော့ချောကလက်အပူလေးရလေရွှွှွှကြိုက်တယ်တော်တော်လေးတောက်လို့ကောင်းတယ်လက်တေးအေးလေးကလည်းကော်ဖီနန်လေးကမှုေးနေရပဲပေါ့နော်ပြင်မမှာတပုတ်ရိုက်တယ်ဆိုရင်လည်းတရုတ်အဆောင်လေးနဲ့တော်တော်လေးလှပါတယ်ဟိုပြင်မအဲကိုမရှိတဲ့ဟိုဘက်ကပေါ့နော်အမိုးလေးအစစ်စစ်လောက်ထားတဲ့ဘက်မှာလည်းထိုင်လို့ရရပေါ့နော်အခုကနေကင်းနေပူနေရောအဲ့ဘက်မှာထိုင်နေသူမရှိပေါ့နော်အဲ့လိုမျိုးထိုင်လို့ရတယ်ဒါကတော့မင်းတို့မှာထားတဲ့မီနီဘာဂါဆက်လေးပေါ့နော်သူက16000ပဲပြရအောင်ဘာဂါနှလုံးရဲ့အာလူးကြော်ရပါပါတယ်高了色流，撒酒，撒酒去了，撒酒，打。ဘာကလေးချက်ပြတယ်အချက်ကြော်ပဲသူဟာဘာကလေးကလည်းတော်တော်လေးစားလို့ကောင်းတယ်ပေါ့နော်ဂျုံသားလေးကလည်းနူးညံ့နေပြီးတော့အထက်ကအသားကြော်လေးကလည်းကျွတ်လေးနဲ့ပေါ့နော် cheese လည်းပါပါတယ်ပြီးတော့အရွက်လေးတွေကိုလည်းလိုမယောနီစ်နဲ့အချင်းလေးဆက်လက်လေးလုပ်ပေးထားပါတော့အေးတော့နဲ့ no